ရည်ကြီးရှံဖြစ်တဲ့အခါလက်တလောဘေးဒုက္ခတွေအပြင်သတိပြုစရာကျန်းမာရေးကိစ္စတချို့လည်းရှိပါတယ်။ရည်ကြီးရှံတဲ့ဒေသတွေမှာဖြစ်ပွားတတ်တဲ့ရောဂါတွေအပြင်မွေကြိုက်တာ၊ဓာတ်လိုက်တာ၊စတာတွေလည်းကြုံတွေ့ရနိုင်ပါတယ်။ဒီနေ့မှာတော့ရည်ကြီးရှံဖြစ်တဲ့ဒေသမှာသတိထားစရာအချက်တွေကိုပြောပြပေးပါမယ်။ရည်ကြီးရှံဖြစ်တဲ့ဒေသမှာဖြစ်လျက်ရှိတဲ့ရောဂါတွေကတော့ဝမ်းပြက်ဝမ်းလျှော၊အသေးရောင်အသက်ဝါး၊သွေးလွန်တုပ်ကွေးစတာတွေပဲဖြစ်ပါတယ်။အဲ့ဒီယောဂါတွေအပြင်အသက်ရှူလမ်းကြောင်းဆိုင်ရာယောဂါတွေဖြစ်တဲ့အိမ်မီတာအစာမကြေတာလီထူးလီအောက်တာတွေပါခံစားရနိုင်ပါတယ်။တောက်ရည်သုံးရည်နဲ့ပတ်သက်ပြီးသတိပြုစရာတွေကတော့ရေကြပြီးတဲ့နောက်မှာရေကိုကြိုချက်ပြီးမှတောက်သုံးပါ။ရေကြသွားတဲ့နေရာတွေမှာပိုးမွားတွေကင်းစင်စေဖို့ထုံဖြူထားနိုင်ပါတယ်။အစာစားတဲ့အချိန်မှာသတိပြုတင်တာတွေကတော့ရေဆူထားတဲ့အစာစားတွေမှာဘက်တီးရီးယားတွေပေါက်ဖွားနိုင်တာမို့ဖိပစ်တင်ပါတယ်။အစ်စမီရဲ့အစာတွေကိုစားမယ့်အစာပူပူနွေနွေစားသင့်ပါတယ်။မနှက်စက်တဲ့အစာစားတွေ၊ထမင်းတို့ဟင်းတို့တွေကိုမစားသင့်ပါဘူး။အစာစားအစိုးရထက်အစာချုပ်တွေ၊ခောက်ဆွဲချုပ်၊ငါးသစ်တောက်ကိုစုဆောင်ထားသင့်ပါတယ်။အစာစားတွေကိုကြက်အောင်ချက်ပြုတ်ပြီးမှစားသုံးသင့်ပါတယ်။ဝတ်စားစင်ရည်နဲ့ပတ်သက်ပြီးသတိပြုရမယ့်အချက်တွေကတော့အိမ်မီဖြာနာတာတွေ၊အစုပ်အိမ်မီတာတွေကင်းဝင်စေဖို့အနှွေးထည်၊စောင်၊ချင်းအောင်စတာတွေကိုစောင်ထားသင့်ပါတယ်။ကလေးတွေကိုလည်းချင်မကိုက်အောင်ဂူးဆိုင်ပေးတင်ပါတယ်။ရည်စူအဝတ်တွေကိုကြကြဝတ်ထားတာမျိုးကိုရှောင်ကျဉ်တင်ပါတယ်။ရည်ကြီးရှန်နာနဲ့ပတ်သက်ပြီးကြိုတင်ပြင်ဆင်ထားတဲ့အချက်တွေကတော့ရည်ကြီးနေတဲ့ဒေသတွေမှာလျှက်စင်မြေတွေပိတ်ထားတင်ပါတယ်။ကလေးငယ်တွေရှိတဲ့ဆိုရင်လည်းရည်သေးသွားမစော့ဖို့မှာထားတင်ပါတယ်။ရည်ကြသွားရင်အတုံးဆောင်အဝတ်ထုတ်တွေကိုလူကြီးမပါဘဲကလေးတွေကိုပဲသွားမယူခိုင်းတင်ပါဘူး။အဝေါ်စားအတုံးဆောင်တွေရဲ့အောက်မှာမွေးအပါဝင်အစိတ်ရှိသတ္တဝါတွေကိန်းအောင်းနေနိုင်တာကိုသတိပြုပေးပါ။ချင်းမပေါက်ဖွားစေဖို့အတွက်အိမ်တွင်းနဲ့အိမ်ပတ်လည်ကရေဝတ်တဲ့နေရာတွေကိုရှင်းလင်းပြီးမြေဖို့ပေးပါ။ဒီကိုရေးသက်ရှင်ရေးကိုတက်နိုင်သလောက်ဂရုပြုသင့်ပါတယ်။အိမ်သုံးဆေးဝါးပါတဲ့ဆေးတက်တာကိုအနီးကပ်ဆောင်ထားပါ။အရေးကြီးဆုံးကတော့မိုးလေဝသအခြေအနေကိုအမြဲမပြတ်သတိပြုစောင့်ကြည့်နားထောင်နေပါ။လူဝဲရင်အိမ်ကိုစုတ်ခွာပြီးအနေရကင်းတဲ့နေရာစီပြောင်းရွှေ့နေထိုင်တင်ပါတယ်။အခုပြောပြပေးသွားတာကတော့တိုင်းရင်းစေးစရာ PKN ရေးသားထားတဲ့ရည်ကြီးရှံတဲ့သတိပြုစရာကျမ်းမာရေးဆောင်မကိုကိုးကားထားတာပဲဖြစ်ပါတယ်။